YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာအဘောလေးကဘကံတာဟာအာဒါဒီနေ့မနေရတဲ့တော့ပူတန်းနေပါလားအာလဲဆိုဒီနေ့ဇင်းလဲဖို့ပဲဒီကျောင်းကလဲလေးရယ်ယူရမှာအဲ့ဒါမှဆောင်းရောက်ပြီးစုပ်လိုက်ခေးပါကွာသင်တန်းစာတွေကိုလည်းဂရုစိုက်ပါအောင်သားရယ်ဒေရီယာတော့ဒူးလီတော့သားမလို့လိုလိုက်တာနော်ကျော်တော်တော့ကျော်တော်ပေါ့ကွာပညာရေးကိုတော့မကြည့်ခိုက်စီကြားလားသိကြပါလားအေးဒယ်ရီတောင်းလို့ဒယ်ရီလို့အတမ်းမတက်ပါဘာလေးလျှောက်ငန်းနေမှာသူပြောတာသားကြီးရှင်းလားဟမ်ဒယ်ရီနဲ့ကျွန်တော်နဲ့အတိုင်းမပြေးသေးဘူးခုတော့လည်းကျောင်းကလမ်းလေးကိုပြောက်တယ်အေးသွားကောင်းပြေးမောင်းတော့တာမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်妈妈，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 妈
မြမစကားမကြားဘူးလားဟမ်မြမတည်ယူမဖင်ကျင်းနေကျွန်တော်ပြောခဲ့ချင်တာဗျာကျွန်တော်ပြောနေချင်တာကျောင်းကယူလေဘာမှစိတ်မပူပါနဲ့ကျောင်းကယူတော့မဖြစ်မချင်းစီအောင်တောင်းယူပါပဲဟဲ့ကျွန်တော်တောင်းယူပါဘာသာရောနေဘာသာရောနေဘာသာရောနေပုံဖြစ်မချင်းရစီဘာလို့ဖြစ်ချင်းရပါလဲဒီမှာမမကိုမင်းနဲ့ပြေးစားမယ်စာဟုတ်တယ်ငမိုင်းနဲ့ပြေးစားမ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 ယ်ငမိုင်းနဲ့ပြေးစားငမိုင်းနဲ့ပြေးစားမယ်ထားရဲစင်းရပါဘူးမလို့ပါနဲ့ဗျာခဏစဉ်းစားရပါဘူးဗျာခါဘာလို့ပြောနေတာလဲနမဲဆိုတာဆောင်းနမဲလုံးဝထွက်လိုက်ဆောင်းနမဲလုံးဝလည်းလာပါလေညစင်းစားလို့ကြောက်ချောကမန်းသာဖြစ်သွားမှာဘောတော့ကောင်းပါလားဆက်ဖြစ်နေတာဟုတ်ကဲ့တော့မှာလေတော့သွားတော့မယ်တော့ဟဲ့ဟာဟာဟဲ့ဟာနင်းနာတော့မကြည့်ဘူးနင်းဒီနေရာလေထွက်ပါလားတော့ထွက်ပါမင်းလည်းထွက်ပါငါစိတ်ကြီးမတော်လေးထွက်ပါတော့ငါသာလမ်းဟာဘာဘာဘာတော့ဟဲ့ဟာဟဲ့ဟာပြီးတော့ဘာလိုက်လဲစစ်တယ်စစ်တယ်你承认没没那个吧我还你们容易明白吧你们说他们把你们把那个我把他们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 把
Cherry, Cherry, so we're going to be in all. Cherry, some people are tired of you. Cherry, go put the pin to buy. And then, Cherry, put up with it. It's going to take you long. Pizza, no. Cherry, some people. Pizza, go put up. เดี๋ยวไม่เชยเนี่ยดิกว่าแล้วไปได้ป่ะมิม่าเนี่ยเลยกว่าแม่งเจ้าสุยตึกทีนี้ตัวอะไรနိုင်ငံเจ้าอ่ะทีนี้ไม่ป่ะงาได้กูနိုင်ငံเอาชิดเลยกว่าแล้วก็เลยกาวอ่ะเลยกว่ามิม่าไม่สนใจดิงาနိုင်ငံเจ้าก็ไม่รู้ไล่กว่าเลยจ้ะงารู้มาอภิทุกข์ตาทุกข์งาနိုင်ငံเจ้าไล่กว่าดิดิเจ้าเลยตัวมาจ้ะ ไม่ต้องรู้เฉยๆตีไว้งาผมอมูยอมเลยสิไหนนะเดี๋ยวเรียกงาอมูยมาไปไปเนี่ยตู้สมอลีลาโทอันวาเลยงาดีไหนแกเตะถ้าสมมุติเนี่ยเฉยเนี่ยชื่อเสียงมันรู้บ่ไม่รู้หรอกกูเฉยเนี่ยชื่อไม่สัตว์ดอกกูขัดตาแน่ไม่ใช่สัตว์ฮะเมียอกูเล่นเตียวเนี่ยเป็ดโอ้เดี๋ยวเอาแท้เฉยดีกว่าอ๋อเมียไหนวะเนเน่บ่าวหลวงอ้าหมูซวยบ่ดีบ่าไอ้เฉยนี่มาท้าแล้ว มินเตกวยได้นี่เฮ้ยอ๋อไม่ใช่ตัวจอกอ๋อเอาไปเลยเอาไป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 เอ
ရှူလာချယ်ရီနဲ့စလန်းခွဲတဲ့နေမှာတွေ့ဟောပိုင်လိုက်ဟမ်မင်းအခြေကနေလိုက်စားလို့မျိုးပါပဲတစည်းကိုကြိုက်ပြီးအခုံကိုလွှတ်ပြလိုက်ခြင်းနောက်တစည်းကပါစက်နဲ့ကြိုက်ပြီးလားဟုတ်ပါဘူးဟုတ်လို့ဟော IDK အင်္ဂါဂျူကိုလူတွေသွားနေပြီတို့တဲ့မြန်ဆန်လေးခေစီမှာမီယာကားနဲ့မလိုက်နိုင်ကြံနေမှာအတိုင်းမင်းရဲ့ခက်တာဘာလို့လုပ်တာจ๋าพี่ถ้าโดนนี่กว่ามาลูกแค่วินไม่จูอ่ะแหละใครสู้แค่วินจูจ้าอ๋อแท้กว่าไม่จูจูกว่าแล้วดูอีหมายอ่ะกันกระกูแท้แล้วมันสิไม่ต้องมาซื้อว่ะทําให้ตะญูอยู่เสิกซื้ออ่ะบ่าขัดตาไอ้เสิกซื้ออ่ะกูอ่ะขัดตาเสิกซื้อดิแล้วตะมีบอกอ่ะชิดูกว่าสอใต้ตาตาเนี่ยกล้องดูซัวนี่กองไอ้ลูกชิดูเสิกซื้อได้เฉยมาไล่ชั่วอ่ะย่าๆครับโอ้แค่ตากูคณะๆกูอ่ะไม่จ๊ะครับสึกกอกครับเนี่ยมันไม่ชอบครับโหย้ายแม่ฉี่นี่กองนี้อ่ะครับกูอ่ะจ้องตาเหรอจ้องตาใส่เหมือนตาอือจ้องตาใส่เหมือนตาบาเลยจ้องตาตะแซ่อือครับเอาออกไปไม่ย้อมไม่ย้อมอ่ะจ้องตาก็ดีแหละฉันตาดีแหละฉันไม่ใช่อ้นหรอกจะตีบีนี่ครับไปบายငါတကယ်ပြောနေရခက်တာငါအလွတ်ကျူနေရဟုတ်တယ်အဲ့အလွတ်ကဘယ်နှောင်းမှကျူရလဲငါတော့တော့လဲ
ကပြောင်းမယ်။ဟမ်မင်းမျက်ကောက်ပြောင်းလာစမပြောဘူး။ဘူးပြောင်းမအောင်ပါမင်းပြောင်းပြောင်း။အေးရောမင်းလည်းကွာစမပြောနိုင်တော့မနေပါနဲ့။ဟိုမှာတို့ခံစားလို့ရှိနေတာကွာ။ကဲပါကွာဆက်ပြောတော့တော့ပါမင်း။အေးငါဆက်ပြောမယ်။ငါဆက်ပြောလို့မင်းတို့မျက်ခွက်ပြောင်းလို့ရှိရင်ငါလုံးဝမပြောတော့ဘူး။ဒီပြောနေကိုမြက်ကထပြောမနေ့ပြန်ငါအကြောင်းမစားရဲမင်းလို့ရှင်။ဟာမပြောဘူးပြောတော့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 ပြောပြောပြောအဲ့ဒါငါပြောတာခက်တာကငါ့ဘဝအတွက်အချက်ကြီး၄ချက်နဲ့ပြည့်စုံတဲ့ချက်သူဘောအချက်ကြီး၄ချက်နဲ့ပြည့်စုံတဲ့ချက်သူဟာမင်းအချက်ကြီး၄ချက်အကြောင်းပြောပါဦးဘာရောနံပါတ်၁ခက်တာငါ့ကိုအရင်ချစ်တဲ့ချက်သူနံပါတ်၂ခက်တာငါ့အတွက်စိတ်ယုံလို့ချက်သူဟင်အဲ့အဲ့ဒီစိတ်ယုံလို့ဆိုတဲ့အချက်ကြီးငါရှင်းပြပါစေယုတ်ကြောစေယုတ်လို့ဆိုတာငါခိုင်းသမျှအောင်မငီးမညူနဲ့အမြဲတမ်းဖြည့်စည်ပြည့်နေချစ်သူ။အော်ကောင်းလားနော်။နံပါတ်၃ခက်တာငါ့အတွက်ရှိုးကေ့စ်ထဲမှာတစင်းစင်းကြည့်လို့မရတဲ့အယုတ်ကလေးမျိုးမျိုးချစ်သူ။နံပါတ်၄ခက်တာကကောင်းကင်မှာထွန်းလင်းတောက်ပနေတဲ့လာမင်းကြီးလိုအေးချမ်းတဲ့ချစ်သူ။အဲ့ဒီချက်တွေနဲ့ပြည့်စုံတဲ့ချစ်သူတယောက်ရထားတဲ့ငါငါမကံမကောင်းဘူးလူလူကံကောင်းပါလေ။ကဲပြောပါဟုတ်။ကဲပြောလိုက်တော့ဟောပြောလိုက်တော့ပြောလိုက်တော့။ဟုတ်ကဲ့သက်ရှိပါ။ခက်တာစီရပုံလာ။သူကဘလို့ဖြစ်တယ်လဲဆို။မင်းတို့ကြားအောင်စပီကာလေးဖွင့်ပြော။သက်ဆောင်။ကဲခက်တာပြော။ကို။ပြောပြ။ကိုခက်တာတိတ်ချစ်ပါရဲ့။ကိုရဲ့အနာမှာလေတခွာမှမခွာပဲနဲ့နေချင်ပါရဲ့ဒါမဲ့တာဘွားကိုကိုကိုပိုင်းနေဘွားပါအခုခက်တာရဲ့မိဘတွေကမမီးရကြောက်ပွဲစားတူနဲ့ပေးစားမလို့တဲ့ကောင်းတော့ကိုချစ်တဲ့ခက်တာမိဘစကားကိုမပင်ရှားချင်ဘူးခက်တာခေါင်းမြင့်လိုက်ပါပြီကိုခက်တာမိလိုက်ပါဟိုမင်းပြောတော့အရန်ချစ်တာဆိုဒါကငါနားတော့ပါရှေ့။မင်းပြောတော့စီးရုံချင်းတူနေချင်း။အဲ့လေခုတော့တန်ရီကျူတဲ့တဲ့ပို့တယ်။ရှုပ်ကြည့်တဲ့ထဲထားတဲ့ fancy ပစ္စည်းလေးဆို။မင်းပြောတော့လာမယ်။ဟိုရတော်တော့ကွာ။ကြောက်ရှာ搞不理他好像。你這你這的滿地。送餐米的。好送餐米的。好等一等一等。大爷們,肚嘛波တော့是啊,喏。嘿。好嘞。好嘞,有閒的有送撇進那波。哎,他說啦。哎,他說啦。呀嘞。大爺。是。這些也辣了。ဇင်းတော့စာပွဲမှာရှိဒီတကြောလုံးမှာရှိရဲ့မိန်းကလေးတွေတဲ့ဇင်းအလား90လာတာအလားကြီးပါလားကြီးပါလားဆိုဇင်းကိုလည်းချင်လိုက်ဇင်းသာကိုချစ်ကိုလက်ခံမယ်ဆိုဇင်းဘွားအတွက်ကိုကပြန်လဲထက်ကနေဝင်နေချစ်မလက်မခံဆိုဇင်းလက်မခံဘူးဆိုရင်တော့ကိုဘွားအငုံမျက်လုံးအပြိုးမျက်နှာနဲ့အလားကြီးပါလားဇေအားရဲ့အေးဝါရဲ့ဒတ်တရဲ့ဒတ်တလိုအချင်းနဲ့ကိုယ်ကိုရွေးချယ်ခြင်းဘာနဲ့မှလို့ပွားပါဘူးဇေကိုအတီးပေါင်းနဲ့နောက်တော့လို့တည်ခုကဒီမှာအားလုံးကဟော့မှကြာဇေကိုချစ်တဲ့ချစ်တဲ့ကိုယ်ကိုနောက်လက်ထားဟင်ရှေ့ကကျမစိတ်တရွေးချယ်ခံနေတယ်မောင်ညီသားကလာပြောနေရတယ်ဟင်ဒါရယ်လေအဲ့ဒါကျမလည်းကျမကြိုက်တဲ့ရုပ်ရှင်ကနေမယ်လေ။အရှင်ဖြည့်ပြန်ပေးလိုက်တော့မယ်။အင်းခုချိန်ပါလေကျမသာရေးစားထားမယ်ဆိုရင်ကျမရဲ့စီရီယာမောင်စိတ်တွေကျမကိုတတ်နိုင်တယ်။အင်းဒါပေမဲ့လည်းရှင်ရဲ့အချက်ကိုယုံကြည်ခဲ့မယ်ညာ။ဖြည့်ပြန်ပေးမယ်လေ။အိုင်လက်ဖြည့်။ဟာ။အဲ့ဆိုရင်ဒဇင်းနဲ့ကိုနေရ။ချစ်တော့ချစ်တယ်။လူမလိုက်ဘူးနော်။အလူမလိုက်ပေမဲ့ချစ်သူဖြစ်တဲ့အထိမ့်မယ်။哇
စင်းနဲ့ရုပ်ရှင်သွားကြည့်မယ်လမ်းစရာဆွဲမယ်ဖလန်ဖလန်ထမယ်ပြီးရင်ဒါထအာကွာဒါဦးနေကြီးဒေါ်ကိခိုင်တို့ဤတာမောင်ဆိုးတဲ့လင်းနဲ့ဦးအောင်ခဒေါ်ဝေတို့ဤတမီစင်တို့ဒီနှစ်ဖက်သုံးမြတ်ငါရှိတယ်စေဆက်ကြောင်းလမ်းပြီးစီးပါကြောင်းဟာဘာလဲဒီမှာအာဟောဤကောငါအမှန်ကန်ရှင်ဘူးကွာဒီကလက်ဆက်ဆက်တော့ဝဇောက်ကြီးကိုဝဇောက်ကြီးဆိုရင်တရားဝင်နေကင်းဘူးတော့တော်ကြမင်းတန်တန်ကြားရောက်နေလို့ဟာကြည့်လေတော့အေးဟုတ်တယ်မင်းပြောတော့ I love you ဆိုဒါပေမဲ့ငါ့ကိုတော့ပြောချင်ပါတယ်ကွာချစ်တော့ချစ်တယ်အလိုမလိုက်ဘူးဟင်တော်ပါတော့ကွာမင်းကအများနဲ့မသက်ဆိုင်တော့သူဖြစ်နေအေးစိတ်လျှော့လိုက်တော့တကယ်တော်ပြီကွာငါ့ရဲ့ကြောက်တင်ဘုံနေနဲ့မိုးထားတဲ့အင်္ဂလိပ်တော့ပျက်စီးပါပြီ။ဟာငါခက်တာကိုတကယ်ချစ်ပါတယ်ကွာ။သူ့လက်ကောက်တကယ်ချစ်ရှာပါတယ်။ဒါပေမဲ့သူ့ဖေရဲ့နှလုံးရောပါကြ။ငါချယ်ရီကိုတကယ်ချစ်တယ်ကွာ။ချယ်ရီကလည်းငါ့ကိုချစ်ရှာပါတယ်။ဒါပေမဲ့နိုင်ငံခြားသွားခြင်းနဲ့စိတ်ချအောင်ပြီးတော့ကတစင်းအောင်ကတကယ်ချစ်တာ။တစင်းရလည်းကောက်တကယ်ချစ်ရှာတာ။သူ့ရဲ့ကြည်မှန်းချက်ချက်။အော်ခင်ဗျအကုန်လုံးမင်းချစ်တယ်ဆိုတော့အေးကဲ။ဟေးကွာ။ငါအချစ်မရှိရင်မနေတတ်ဘူးကွာ။ငါ့ဘဝကြီးကအချစ်နဲ့ရှင်သန်လူးလွတ်လှုပ်ရှားနေတာ။ငါ့ကိုမီးလန်းနေပါရှာပြီးတော့။ကောင်းလို့ကမင်းကြီးစားစာကိုမိတ်ထူပွားပြီးတော့မကောင်းသူထိတ်ကောင်းသူပြော။အကြောင်းလို့ဝေးလိုက်တော့ไอ้แท้มามีเตี่ยวหลอกผัดเนี่ยแน่ล่ะกัวไอ้ซีซีก้อนเนี่ยฮะก้อนเนี่ยနောက်ဆုံးဆိုအဲ့ဒါမျိုးဒီမှာမြတ်ဟောလေအဲကျွန်တော်တို့ဒီယာလေးက pride အလုပ်လေးပါကျွန်တော်ဒီကြံလေးရေးပြီးတော့ရောင်းပါတယ်ရောင်းပြီးလို့ရှိလို့ရှိရင်ကျွန်တော်ဒီဘက်ကကြီးအောင်ပြူပါမြတ်ဟောဒီဆောင်မထောင်းလာတယ်ပြောအားပြပါဟုတ်လားဟုတ်ကဲ့အဲ့ဒါဆိုကျွန်တော်လည်းကြည့်လိုက်ရအောင်ဟုတ်ပြီကြည့်ပါပြေပါ ဒါ
ဟာဒီဆောင်ကြံသေးတယ်ဆက်ချီတယ်အောင်လားတော့ทามิ้วบ่กว่านอกซุ้นเตียวไอ้เนี่ยก็ซุ้นตัวก็ไม่เปียวนอกซุ้นไอ้เนี่ยอ๋อเดี๋ยวจี้อ่ะอยู่ไอ้เนี่ยซ่าเมี้ยอ่ะไอ้เนี่ยมันซ่าสาวน่ะป่ะตาตะมี้เหยโลผิดลายมีบ่าสิเสมือหลูเหยโลผิดลายချစ်ရှိစနေပါမိဘမဲတဲ့ကလေးဟာအထီးကျန်တယ်လို့ချစ်မဲတဲ့ကျွန်တော်ဟာလည်းထီးကျန်နေပါလို့အဲဒါကြောင့်မို့ဒီမကျန်လမ်းမှန်ရောက်ဖို့အီစာဖက်ပြီးဖေးမှဆူရင်းပြန်ချစ်ပြီးတော့မူပါအချစ်ငက်ထင်တာပဲဟမ်လေမလည်းကုသိုလ်ရအောင်နှစ်ဆောင်အပ်ပေးပါအော်那时候没洗澡呀，啊，这个洗澡没洗，这澡没烫下来吧？这样嘛，啊，是来这澡没背来哩？哦，真的，我走路走路都裤腰都跑红了，下来可以，可以再追一个。啊？快呢，我，啊，这姑姑都干啥的得了？干嘛哩啊？乌贼的，累乌贼不？哎，我来了，不要了嘛？不要呀，英雄，不是来我陪我哦，不是不，提醒我不是。杜姐姐。好，我来打。啊，不，心里头压力，心里头压力，哎，不，我切一张地去了，切一张地去了，对，啊，就俺爷那边，嘿嘿，来了，哎，毛驴，啊，毛驴那边去了，没来看到几匹没？哎呀，来了，挂皮，哈哈，你们身边那有挂皮啊？啊，没，俺爷手底下太偏我要你那边，我那边。七月里，七月里，哦，七月收工啊，太巧了，你嘞，对不对？不对，哎，但俺你这胡多钱喏，拉稳收背没，收稳拉背没，俺你再打鱼。啊，那个背是背的，收稳不一定。对呀，喏，对呀，哎，收到嘛，听我讲，啊，老来啊，人来稳没收，收边，收边，收边，边收。没有拉边收开你，没有拉边收开你。哦，收边收，不，多来几回嘛，多来稳嘛，收边收。哦，对呀，咱们这胡多钱嘞？那你说呢？没热的还是吃呀？热的吃嘛，热的吃。不露吃，热的还不露吃呀？没来熟着，没老底下偏那块哎呦，怪不得嘛啦！对，哎，没老底下偏那块哎呦，我把他妈乌着，白白把哎呦给偏乌，这谁不完美？这谁不完美？老金呢？菩萨心有疏导，哦哦，龙王比我完美，哦，好比。那你要不要偏乌？这卡这谁不白完美？这谁不完美？老金呢？菩萨心有疏导，别比呀！不比呀！下来了哇！把干三宝留人家的。不拉嘛，干三宝不，土县民拉总来报的，报的嘛，都是面的呀。哦。第二个是白，那送白一面。哦。第二个 rose， 那送第二。哈哈，哦，我都看看门标嘞，哇，上那痛的时候干嘛的？好吧，办那家伙，没那么老的呀，凭那块算便宜来着。我门这里有的，是哪一家的嘛？那我们老对方上进啊，都是。嘿嘿，俺傻逼逼的鸟白嘛，后来的对，路过来的没有，后来没有奥特开米酒站了来着，啊，拍证件了没？没呀。啊，没进来了。我叫我的故意削皮过。啊，哎，这怎么不玩那个啊？伢个是白说的调过，叫姑姑你呢？毛说的啥？嗯，你是肉说的调过，叫你你你。
ကိုကိုဆိုစက်ခဲ့တာပါပါပထမအခက်တာဒုတိယအခြေတတိယဒဇင်အနောက်ဆုံးကြတော့နေ့စီနဲ့စမယ်တိုက်ဆိုင်လိုက်တာဝမင်းရတယ်ဘာနဲ့လဲဥယင်မှုလေအဲဘာနဲ့လဲဥယင်မှုလောက်မလဲတော့ရွှေဘာနဲ့မပြောလို့ရောအဲရွှေဘာမင်းပန်ပေးတာပါ ဟေးညီမလေးအားကြီးဖြစ်နာလဲကြားမ်းမာလီကိုကြောင်စင်းသားတရားမမိုင်ဟေးကြားကိုကိုဒီပါလေးနဲ့ကြားမောက်ရှူထားတယ်ပေါ့လေပြောကြားရောပါမမိုင်ငါလေးတို့မိသားရယ်လေးဦးစားလဲပြင်းတက်တက်လောက်ရှိပါလားအော်ဟိုဒီမာလီကပုံမွန်လေးလေးရှင်ဖွင့်လာတော့လေလေငါလည်းဝန်ခံစရာရှိသေးတယ်မလည်းညီမလေးလိုပဲတိလား เนี่ยတွေ့ရာတက်ပတ်လောက်ရှိပြီညီမလေးလိုပဲယူဆဆန်နေပြီလားမလေးတို့မမမတော့နေနေတယ်ညီမလေးတို့မိသားပဲညီမလေးမိသားအဲ့ဆိုရင်ရောင်းချင်းချင်းမသိနိုင်ဘူးတော့ငါ့မှာတက်ဖို့လိုပါရဲ့ရှင့်အေးဟုတ်တာပဲညီမလေးပြမတတိယရဲ့ကျဲတက်ဖို့တောင်းထားမိဘူးဒီကောင်မောင်နဲ့တွေ့မှာတက်ဖို့တောင်းပါရုံပဲမလေးရောင်းညီမလေးနဲ့တောင်းထားမိဘူးမမရဲ့ နောက်ခါဒီမှာတန်းထားမယ်။ဘာလို့မောင်မရဲ့နားလေးကညီမနဲ့တော့အပြုံးမဖြစ်တော့ဘူးလား။ဆွဲမောင်ပါ။မင်းမောင်ရဲ့မောင်ပုံလေးဆွဲရအောင်။ဘာလဲရန်တရီရလဲဆွဲ။ဆွဲလဲမောင်လို့ပေါ့။ဘာလဲမောင်ပါကဘယ်မေးကလေးနဲ့မှပတ်သက်ပြီးတော့ဘာခံစားချက်မှမရှိခဲ့ဘူး။ဆွဲရမောင်ဘဝအတွက် บัสนะซเวอลีมอซาตุไลยาเยเชนบาวเยเบเทยาคุคุคอทอดตอเดซอลุคุคอทอดตอโอเดบาญาเลลุโฮยีเลลุซาบาวนะโลนาพิมาสนะโลนาฮอลาโอเดดาเมตูเตยวีวีเลลันนอมตวาบาซเวเยงเนดาวติ เออมาเลยสกาลละเลยเต้ยเจอได้สกาดตะแต่สะเบ็ดเลยอ่ะตะเบ็ดโอ้ชิดๆๆดิมาเทียะนี่ตู้หลุดออกมาเอาไปเอาไปตะมี่ชิ้นเลยแล้วซ้อมน้องกันน่ะ อ๋อโอเคฮัลโหลโอ้โหคอเนี่ยจ๋าละดิดูเนี่ยเยอะเนี่ยอ๋อโรสกูก็เยอะเนี่ยหมดกูจริงๆ ပြောနေရမှာပေါ့ကာရုပ်စီရမေရောအရှုပ်ရမ်းပူရကိုတော့ပြောနေတယ်မင်းငါချီပြမမိပါဘူးကွာတကယ်ကိုအတူလူဖြစ်စေချင်တယ်ဟာဒါနဲ့ကိုမေရောက်ပြီးတော့ဘယ်လိုကိုနဲ့တင်တိတ်ပြီးပြန်အဲ့ပါဟဲ့ကာလည်းလေကိုကိုလိုတီတီတက်တက်မျိုးကိုမှာကြိုက်တာဘရုစ်ကိုပြောပြမယ်ကိုပေါ့ပါလေ ဘာလဲလို့ကိုသူတေချာရှာကြည့်လိုက်တော့ဘင်းကြီးတော်ကြီးဖြစ်နေတာဒီရောက်ငုတ်ပါကဲမမရ
ောင်ဒီနေ့ဖုန်းပြောနာနဲ့ပြီးကြအောင်မလား။အိုးအိုးဟာလေဒေးစီဖို့မမေရယ်ဒေးစီလေးမှာပွားနေမပြီးတော့ဟုတ်တယ်တမီးလေးခုနကအဲ့လိုပဲတီတာလေဟိုလေကြောင်ကမပြတ်ဘူးဖုန်းကဘယ်လိုမှချလို့မရအောင်ပြင်နေခဲ့ပါတီတာရဲ့ဒေးစီလေးထားလိုက်ပါလားမမေအမှဈေးဝယ်ထားလာရှိတယ်ဒီမှနေတီဗီစီစဉ်လိုက်တော့အာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့မေကောခဲ့လာလာလာအမချစားပြစားအမ hey. ေအမေကဒါလေးတင်းစီမဟုတ်ဘူးကို။အမလည်းလို့ပဲခဏခဏစက်တာပြလာမှာ။တိပါပဲ။ဘာဖြစ်လဲ။အမကလည်းသူ့အတွက်ကလည်းဖက်စ်လေးကျွန်တော်တို့ကိုယ်ပိုင်တိုင်းတခုခုအကြံ။အကြံခံစားရတယ်။ကိုဘွားလည်းမလိုအဲ့လိုပဲပြောတာပါပဲမမရဲ့။နာမည်ကကိုကတော့ဖက်စ်လေးသူဒီမှာလည်းအဲ့လိုလုပ်လို့တော့ဘူးမပြောသလိုပဲတဲ့ပြစံအားလုံးတိုက်ဆိုင်တယ်ဟေးတကောင်းတော့မကောင်းဘူးကြည့်ရတာသူတို့ဘေးစားအုပ်ထဲနေဖက်ပြလို့မလို့လားပြောပြနေတယ်တဲ့နော်ဒီကောင်မောင်နဲ့တော့မြေးကြည့်အောင်ဘာလို့လဲမမရဲ့ဘာလို့လဲဒီစားကဘာလို့လဲလာဘဘောကလေအဲ့လိုမျိုးနေတာမများတာဘူးမမရဲ့ဘာမျိုးအုပ်ဖေရဘူးချုပ်လို့ဘူးလေခလာအဆောတော့ဘာလို့ဒီကောင်မမရဲ့မမတော့အဲကိုယ်လေးလိုရနမမလေးလေဒီသမီးလေးနှစ်ယောက်ရှိလို့အဆောက်အအုံအားကိုနေရတာဟွန်းဒင်းတို့နှစ်ယောက်တာအားကိုရလေငါရေတောင်တောက်မှာမဟုတ်ဘူးနော်အဲ့ဒါဆိုတော့အေးဝယ်တော့ဖို့မမရေစမ်းကြည့်စမ်းမမပြောတော့တာပြောတော့တာပြောတော့တာကဘာမပြောလဲတော့အရင်တိုင်းပဲကိုနိုင်လည်းဒီတိုင်းပါပဲထားချင်ရတယ်အချင်းရလို့ရှင်လေးဟုတ်ကန်ဒီမှာအေးစေးစကားပြောအောင်ရပါတယ်ကိုနိုင်ဆက်တော့ခုလိုမမျောလင်းမဲပြန်တွေ့ရတာရန်ဝမ်းတာတာပဲထားရထားအင်းအောင်ကြနေလားဟိုစောင်းငမန်းနဲ့ပဲလားစောင်းငမန်းနဲ့တော့မဟုတ်တမောသားတယောက်နဲ့သမီးလေးညောင်မွေးထားတယ်နော်ကိုနိုင်သမီးလေးရောက်တော့ထားလေသင်္ဘောသားနဲ့ညားလို့ပဲစောင်းငမန်းနဲ့သာညားရယ်ဘယ်နှကောင်ဘယ်နှယောက်တော့မွေးနေမလဲမသိမဲစားတာပါကွာကို့မှာလည်းသားတယောက်ရှိတယ်မြို့သမီးကတော့စုံသားတယ်အဲ့ဆိုထားနေကိုနိုင်ဘာတို့ဟင်ထားမြေသားလေသင်္ဘောမှာစုံမောင်ကညားနေနေစုံသွားစုံမောင်ဒီညားကြီးကျေစုတင်လိုက်တာထားဖြောင်းသားလို့ပါထားတယ်အဲ့အတွက်ဘာမှစိတ်မပူပါနဲ့ထား။ရှေ့အနာကထားဘွားတစ်ခုလုံးကိုယ်နဲ့တောင်းဝင်ယူသွားမှာ။လူလေတော့။ဘာလို့ရွယ်ရလဲ။ကိုယ်ရင်တော့လည်းစိတ်ချမ်းသာရှောင်လို့ရတဲ့အရွယ်ဒီမဟုတ်ပါဘူးကိုယ်နိုင်ရဲ့။တမီးမြောင်နေတာရှိနေတယ်။တမီးမြောင်တဲ့ဘာမှစိတ်မပူနဲ့။ကိုသားတောင်းဝင်ယူလေ။ကိုယ်နဲ့မှာသားတယောက်ပဲမဟုတ်။ဩညီမညောင်ကိုင်းပါဗော။ဖေးဖေးတော့မရခဲ့တဲ့များအတော်အရင်မှပြန်ဆက်ခိုင်းရမယ်လေကိုနိုင်နော်ကိုနိုင်ဘက်ကနားနေရောတမီးမြတ်တော့ပုံပါလေနိုင်တိုင်းကြည့်လို့ရအောင်ပြန်လာတာမြန်မာကြည့်ကြည့်ကြာဒီလိုက်ပါတော့ကွာညီမနှစ်ယောက်လုံးတစ်ပြိုင်တည်းရီးစားထားမိပြီဟာတော့စပယ်နဲ့နှင်းစီရညီမရင်းလို့ဟာဒီညီမနှစ်ယောက်ကတည်းကွာမင်းတယောက်တည်းကိုကြိုက်စေအာမင်းသူတော်ကညီမနဲ့မှမသိပဲနဲ့တပြိုင်နဲ့စလိုက်ပေးမိကိစ္စအောင်အေကန္ဒမင်းမနှုတ်ဒီကဖင်နှဖွားမှာအပွတ်လွန်ကားနေတယ်သူအဲ့ဒါလက်ရေးရဖူးတာကွာအာမင်းလက်ရေးဖူးတာဟုတ်ပါဘူးကွာသူကကွန်ပျူတာစာစီလိုက်ပြီအဲ့တော့ကွန်ပျူတာဖူးတာလက်ရေးရဖူးတာတော့ဖူးတာလက်ရေးရဖူးတာကွာမင်းတို့လည်းကြီးရဲ့ကြောင့်ဒါညင်းကုန်နေတယ်ဒီမှာခေါင်းချောက်နေပါလေကွာဟာဘာမှခေါင်းစားရမရှိဘူးကွာနော်ဘာလဲကိုစကောင်းအောင်ရှိသေးတယ်ကွာလောက်ကြောက်ကောင်းမောင်းထောင်းမြန်နေတယ်ဟုတ်ပါမင်းရတယ်ကြောင်မောင်မောင်မထောင်ပါလားကြောင်ဟုတ်ပါပြီတော့မောင်တို့ညာပြီကြောင်မောင်မထောင်တမီးလေဟာအဲ့စကဘုံတီထွင်သွားတဲ့ရှင်းပညာရှိကြီးပြူရယ်ဗျာနေစားတယ်ဂုံပြူရယ်ဟာဟောင်းပြီဗျာမောင်ကတော့ကိုလေးမတီးနဲ့မိုက်ခဲတော့ကညီကိုရင်းတာပြောတယ်ရုပ်ချင်းလည်းမကြောက်တော့ဟာညီကိုရင်းမဟုတ်ကြဟုတ်ပါတယ်ဟုတ်ပါတယ်
ီကိုရေးစစ်စစ်နော်အဖေသူအမေမပွဲဘူးဆက်ရုံတင်ကိုလည်းထုတ်ထားတာဟုတ်တယ်အမေကလည်းမောင်မိုက်ရတယ်သူလည်းသူအမေကချစ်ချော်လေးဟာတော်တော်များများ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 တော်တော်တော်များများတော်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 
်ကိုမြမလေးပန်းပန်းအပြီးပေါ့ဗျာကိုမြမလေးလေ30တပည့်30အာဟုတ်ကဲ့ဒီနေ့ကဒီကြိုးလာတပည့်ပန်းလူအများဆုံးပူရင်းကြပါသေဒီကမောင်လေးခုနခနဲ့အပ်တဲ့နေရာမှာထီးများကြံခဲ့လားမသိဘူးအဲမောင်တစ်ချက်တော့ကြည့်လိုက်အောင်ဟုတ်လားဟာအေးအဲ့ဆိုမြန်သွားကြည့်လေကိုစပယ်ကကိုယ့်ဟာ down ဆိုတာနဲ့စေးပြီးစေးရမှာမင်းမပြန်လာနော်ညအဲ့ဆိုစပယ် down တာနေလေပုံမူကစိတ်ထားနေလို့မောင်ပြန်လာခဲ့မယ်နော်မြန်ပြန်လာအောင်ပါโอเคရိုးရိုးရိုးစရေဟိုလာကြူလာနောက်ကျနေပြီလို့ပြေးတာမောတာဘာလဲမပေးနေစရာ9နာရေတရာချင်းမပြောထားတာခုနောက်ကျနေပြီနာပါကိုွယ်သွားဘယ်လိုကောဟုတ်ခဏကဟိုတက်စီကိုပါပါဘာဘာလဲခဏပဲတက်စီကိုပါတယ်လို့ဟဲ့ပါရိုးစရေအရေးမကြီးဘူးခုမှစောင့်နေတယ်စောင့်နေဘုပ္ပလီရေတရာချင်းကိုစောင့်နေတာကိုစောင့်နေကြပြီးလားပုန်လေးတက်ခါအဲ့မင်းဒီပါတက်ရှိကုန်ပြီနော်နေနေဒီပါခုနကစပယ်နေဒီဆိုနေဒီပြီလားစပယ်ပဲမလို့နေဒီအဲ့ဒီရှာရှည်ပြန်ပြီခဏပွင့်တက်ရှိပွင့်မမမကုန်ယူလိုက်တယ်ဒီမှာ3တော့စကားမပြန်ကြောင်းလားစကားမပြောင်းပန်းရောက်တာပန်းမရောက်นี่ขึ้นไล่ตะเบ็ดเลยรู้สิเผียมาสู้ล่ะสู้ๆๆดูโทรไล่ได้ยาเลยดิตะกุ้ยตะกุ้ยมันนี่น่ะ18กุ้ยเอ๊ะตะสิตะสิยาดีล่ะเออๆๆๆๆไปไอ้ๆอ่าโรสกูบรีเซ่เนี่ยวเนาะกูไปเนี่ยไม่กล้าหรอกอ่ะไอ้ลาบีกูก็แหละดิมา9นาทีจ้าวเนี่ยลงอ่ะเหรอมากูมาเล่นดาวนี่เป๊ะๆๆๆมาทําล่ะเลยเดี๋ยวมาโดนๆๆกินแล้วมีอะไรล่ะเนาะกินป่ะမောင်ကလည်းကြာလိုက်တာဒီမှာ9နာရီထွက်နေဘီကစိတ်ရအောင်မောင်ရဲ့မောင်ကြည့်တော့อยู่လေကြည့်ရအာကြည့်ရဟိုမောင်မေးတာအိမ်မရဲ့ပါမလားဟိုကြည့်ရလေမောင်ရဲ့ဟိုကြည့်ပါအောင်ချွေးတွေလည်းချွေးလို့ပါလားရရရဟိုဒီပတ်ကြီးတော့ရဟိုဆိုရလေစိတ်လေးဆိုရပြီးရလေဟုတ်ကြည့်လည်းမောင်ဘွိုင်းလာအိမ်မလေးအတုံးလို့စားလားဟင်ကတော့လည်းသူရဲ့ရဲ့စိတ်ကနော်ဆိုတော့သမီးက9နာရီတော့ပို့တော့မယ်ဆက်လိုက်တော့မယ်နော်ဘုံပြန်လာရမယ်နော်ဟုတ်ပြီဟုတ်ပြီThank you.
ကျွေးရမြဲတယ်လည်းလုံးလည်းမဖွင့်နဲ့။စပယ်အတိတ်ချင်ပြတ်သွားလိမ့်မယ်။မောင်ခုစကားကိုမပြောမဖြစ်ဘူးပြောရတာ။ဒီစစ်စိတ်ပါစေ။ဒီစစ်စိတ်။အာယုံနဲ့မပြတ်လည်ပါစေ။ကိုအတိတ်ထမ်းပါလေ။အာယုံထားပါ။စူးစိထားပါ။မောင်ဖြစ်မနေပြောပဲစကားလေးကိုစပယ်နားလေးနဲ့နားဆွနေပါ။မောင်လေးကိုစပယ်ပြီးစိတ်နေတာထိုင်ဆောင်နေ။မောင်တို့ရီတို့။အစိုးရလေးပါနဲ့စပယ်။ ကိုပြီးကိုစက်စက်နေတာဒိတ်ထံမပြတ်ပါစေနဲ့အာယုံမပြတ်လို့ပါစေတွေးတူးတယ်မောင်ငယ်တဲ့တွေးတူးတဲ့အခြေရှိဒါပေမဲ့အပြန်ပြီးတော့မောင်တွေးကြသေးတယ်တစ်ခွက်လောက်တောက်လိုက်လို့ရှိရင်ဒီပြောပါမှာဒါကယောဂတပြုပါဆိုရင်ငါတရားသဘောနဲ့ကြည့်ရင်သိခါရပါပဲဖြစ်ပြီးရပြတ်တယ်ဒါပါမောင်ရဲ့တွေးတူးယောဂကိုလည်းစပယ်တရားနဲ့မှာထည့်ပြီးမှတ်လို့ရပါတယ်ဒီကိုစက်ပြီးစိတ်ပါအာယုံနဲ့မပြတ်
ပြန်ပြန်ခွင့်ပြုတယ်။စပယ်ကိုတယောက်တည်းထားခဲ့တဲ့အတွက်ကြောင့်စပယ်မောင်းစိတ်မဆိုးလိုက်နဲ့တော့စိတ်ဆိုးရင်အပင်ကြီးရလာတယ်။စိတ်ဆိုးတယ်စိတ်ကောက်တယ်ဆိုတာအကုသူ။အဲ့ကောစိတ်ကိုကြီးကြီးလင်းထားပါ။မဖြစ်မနေဖြစ်သူမောင်းပြန်ရတယ်ဆိုတော့စိတ်လေးကိုထားစပယ်အာယုံဆူးဆိုင်ပြီးစပယ်ထိတ်ထိုင်ဆက်လုပ်ပါ။အာလူပြန်ဒီလေခုမှအေးအေးရောက်ပြီတော့ကေစီစိတ်ကြောင့်လည်းပြန်လာပြီစိတ်ပြီတော့ဆက်ဆောင်ပြီနော်လိမ္မာလေးလိမ္မာလေးလိမ္မာလေးလိမ္မာလိုက်တာကျမသွားတော့နော်မသွားတော့ပါဘူးဗျာဒီအရေးဒီအရေးတော့အေးတယ်နော်ဟုတ်သူစနေဘုရားကိုလာတာဘာတကယ်လို့စိတ်ချမ်းလဲဟဲ့ဟဲ့ဟုတ်ဟုတ်တယ်ဟိုဖျမလေးမောင်နဲ့ချင်းပြီးတော့ဒိဋ္ဌံလေးလာစိတ်ဓာညီမလေးရဲ့ရပါဘူးယူရမလေးမောင်ကလည်းနေမကောင်းဆိုအိမ်ပြန်သွားတယ်ဟိုညီမလေးရောညီမလေးလားညီမလေးကလေကိုနဲ့ရေးရလာချီရမမရဲ့ဟုတ်ဟုတ်မှန်တယ်ကိုနဲ့မဆက်ပြရဘူးဟိုမမဖေးသိမ့်ပါလေညီမလေးကလည်းဟိုမတ်ရောက်လာတယ်ညီမလေးတယောက်တည်းပဲတွေ့တာစိတ်ညစ်ပါလေအကူကိုတယောက်ကလေအိမ်တော်တော့ပြန်မလာမသိဘူးမမရဲ့အိမ်တော်တော့ပြန်မမလာတော့ဘူးလားခင်ဗျဆိုရင်မလေးမလို့ညီမလေးအတူတူအိမ်မပြန်ကြရလေဘူးတော့မကောင်းပါဘူးမမလေးအော်ကုသိုလ်ရေးလက်ထားတာအဲ့ဒီထူပြီးတော့မျှဝေလာတယ်အိမ်မောင်ရောက်ကခင်ဗျမလေးရောက်ရောက်အကူကိုလေအဲ့လိုပဲမမကိုကိုတကယ်တောင်းတော့မှာလို့ပြောတကယ်ပြောတာမနေ့ကလေဒေးဒီဘောဒေးဒီဒေးဒီသူ့ရဲ့စပွန်ဆာလေးကသူ့စပွန်ဆာလုတ်သွားလို့အဲ့ဒါအသေးလေးသူ့ရဲ့အရက်တွေတောက်မူယူပြီးတော့အိမ်ဘောကနေကားနေချော်ကြအဲ့ဒါရေးဘောဆိုပြီးကိုကိုစီပုံဆက်လို့ဘူးကရုတ်ပါတာမေ့ပြီးတော့အဲ့ဒါသတိလေးလို့ဖြစ်သွားတာလို့
ဆိုပြစဉ်းစားကြည့်။ကိုကိုတို့မှာဒေရီတစ်ခုကိုကိုတစ်ခုတယောက်တစ်ခုစီ။ဟာလို့ညာလေ။ဟောငုံမောဝူအဖေတစ်ခုသားတစ်ခု။ဒေရီအဲ့လိုဖြစ်တယ်ဆိုတော့ကိုကအရင်ဆိုရင်လေ။ကိုကအဖေရှိတဲ့သားဆိုတော့ဘရိုဆိုအဲ့လိုမျိုးတတိယလူဖြစ်သွားတာ။ဟောဟဲ့။ညာလေ။မစက်ဟုတ်ကဲ့ညာ။ဟုတ်လည်းတော့မဟုတ်ဘူးလေရိုးစားတော့ပဲချစ်ပါမယ်ရိုးစားလေဒယ်ရီလို့အသေးစားဖြစ်တဲ့ဆိုကိုကိုအချိန်မရောက်ပါဘူးအချိန်မီမရောက်ပါပဲနဲ့ဒယ်ရီရှော့ရရင်ကိုကိုဘယ်လိုအမူရတော့မလဲကဲမရှော့ဘူးပဲထားလေချက်သွားလို့ချင်းဒီကစက်တော့ဘယ်နှားထားလို့လဲသူ့ဘူးလို့များကဲပါကဲပါအဲ့ဒီလည်းပြောမိပါနဲ့တော့ဟိုမိနစ်တော့ကလေရိုးစားဖျားရပြန်ရုပ်ရှင်ကြည့်စမ်းလုံးလုံးလုံးနဲ့ပြန်မကြည့်လို့ရဘူးမိကိုရုပ်ရှင်နဲ့ကြာပြီးပါပြီလေကိုကိုအရန်ကိုဆိုရင်တော့ကညားပါတော့ကဲဒယ်ရုပ်ရှင်ကြည့်တာလေဘာသာကြီးဆိုလက်ပြပြီးလို့ရုတ်ကလေပင်လယ်ဝံရွက်ကကြည့်နေတာကိုကိုရဲ့အိတ်ကားရဲ့မင်းသားလေးကိုကိုနဲ့တိတ်ကြည့်တာပဲပုံမနဲ့ပြန်နောက်ဆုံးကိုကိုရဲ့နော်အားလည်းပြပြနော်ဟုတ်ပြပါဦးဟုတ်ကဲ့ရုတ်ကဘယ်ချိန်ကြည့်နေတာလဲဘယ်လိုမှကြည့်နေတယ်ပြုတ်ဆက်လို့ရှိလို့ရှိရင်လေကိုအိမ်နဲ့မင်းမင်းလာမှရှိရဲ့အိမ်ရောက်ရွှေရှင်ကိုရွေးရအောင်နော်ဟုတ်ပါပြီဗျာအဲ့ဆိုလို့ရှိရင်မင်းနဲ့ပြန်မင်းနဲ့ကိုနာကြီးခွဲပွဲပြန်ကိုနာကြီးကိုကိုရောက်တယ်ဘာသာအာဘောဒီလူကြီးတွေသူများဖုံးပြီးအဲ့လိုမျိုးခိုးအောင်နားတော့မကောင်းပါဘူးလေဒီကလေဟောမောဟောမောဟောမောသူပြည်သူဖုံးရင်လည်းငေါ့ချိုးခံနေသေးရဲ့ဟဲ့လားဟမ်ဟုတ်ကဲ့မဟုတ်ဘူးဒီဒါပြောလိုက်တဲ့ကိစ္စဒီလိုတော်ပါတော်ပါတော်ပါဟမ်တတိလေးငယ်အားကြီးလာတာအခုမင်းရွှေ့တဲ့အကွက်တွေအားလုံးငါငငယ်ရွှေ့ခဲ့တဲ့အကွက်တွေပဲနော်ဒီမှာတော့ကို့အဖေကိုပို့မယ်ဆိုလို့ရှိရင်ဂိတ်ဆုံးထိမပို့ပါနဲ့ကွာဟမ်ကြားမတက်တော့ဆိုတော်သေးတာပေါ့အခုမင်းပြောနေတဲ့ပုံကတကယ်ခေါင်းစင်ပိတ်တလိုက်တယ်လို့ပဲဟုတ်တယ်ဗျာဟိုတားလဲဘယ်ကွက်ရွှေ့မှမသိရနဲ့ကျုံအောင်ကုတ်ခဏဖမ်းရွှေ့တာအကွက်ရွှေ့ရလဲကြိတ်ရွှေ့ပေါ်တားရဲ့ဟမ်အခက်မသိလို့ရှိရင်ကိုရွှေ့တဲ့အကွက်ကကိုပြန်အစားခံရတယ်နော်ဟာတည်းရလဲဒါခွာချက်ထားတာတကောင်မို့တကောင်ဆွတ်စားဟဲ့ရိုးပြောဟာရိုးစလဲဇဘယ်လေးအိုင်ဇဘယ်ပြောမောင်နော်Hey Rose. Rose to run in the valley. In the valley. Daddy, my neck up here. I'm not going to see the valley. You're going to go. So, hey. Good day, Yanni. Jamma, I think I'm going to leave. Good day. Hey, I'm going to leave. I'm going to leave. Hey, up here. I'm going to leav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 e.เดี๋ยวจะเดินละนี่อ่ะตะนึงน่ะดูไอ้หมอกัดโอ้ถูกล่ะอืมจะรู้ซะแล้วหมอก็ตาลิมาดีเด้นี่บาเจซูเลยตีตัดเด้ไอ้เหรอทีเนี้ยปูบิเลยมาว่าอ๋อสะเบ้โหนึกผ่านจ้ะรู้สิยกสินไล่ป่ะเนาะยกสินบากะจิอืมลิ้นแล้วไหวนี่ไปเลยไปนี่มาดิอ๋อสะเบ้รู้ไอ้เนี่ยนาเอียรียกสินมาไปเอียรียกมึงเก่งที่บาเนี่ยมันน่ะกูน่ะกูแล้วกูไม่กล้าอ่ะคุณไก่เว้ยน้อสมัยโหแล้วไม่ปะจริงมุล่ะดาแล้วเนาะไอ้ก้าน่ะแผ่นนอกซุงนี่อ้าวแล้วก็เหรอยังโหใส่ซูมาไม่จี้อ่ะเนาะดาเว้ยอย่าเลยที่ผมกูปะงั้นกูไหนเหรออาซบีอ่ะตาမွေးနေရအင်္ဂါလေးကွာဘလို့ဖြစ်လို့တင်းနေလာဖြစ်သွားတာလို့ဟောပြောဒေဒီကလေးတမျိုးဗျာဒီမှာခွားချက်လို့ခေါင်းဆားနေရကြတဲ့တင်းနေလာနေအင်္ဂါကက်ကက်ကလေးဒေဒီမွေးနေရှေ့ပြေရှုနေတော့ဘာဖြစ်တော့မှလည်းပြောဘာဖြစ်မှလည်းဘာမှဖြစ်ပါဘူးဘာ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 ခါချက်တွေကလို့တွေကွာဒါတွေကတိုင်ပတ်နေတယ်ဒီမနေ့ကလို့ရုပ်ရှင်ကြည့်နေတယ်ဆိုပြီးငါချိန်နေတယ်ဒီဟာမှာရှင်းတော့တောင်မြောက်ပေါက်လေးပေါက်မုတ်လေးမုတ်ရှိလို့ပြေးပေါက်ကခြောင်သေးတယ်ကွာအခုရုပ်ရှင်ကတည်ုံနေတယ်ကွာဟောရဲအဲ့ဒါပဲသိနေနှစ်ဖက်နေညမြင်ရတဲ့ကောင်တပြိုင်တည်းဖမ်းနေတော့မင်းကအခက်တွေ့တယ်မလားခက်တွေ့တယ်မလားအဲ့ဒီနေနှစ်ဖက်နေတာတော့ငင်းရတဲ့ကောင်ဖမ်းတာတော့ကွာလွယ်လို့ကွာသူတို့ဒုက္ခရောက်နေတာဒီလိုအောင်ရတယ်ကွာငါလည်းအောင်ဆိုင်ပါဦးကွာနည်းနည်းပါအကျဉ်းကြီးပါတွေးပါဦးလို့စားလိုက်လို့
没法等。哎呀，有钱哇，得用点手艺。我保管他保险的哇，哎你哟。哎呀，不用了，我留我们来说。哈哈，哟，又是快车了。他嘞，那高能算啥吧？嗯，哪里有伤啊？哪一个吗？嗯，超人了没啦？嗯，嗯，阿水，嗯，我，应该多快点？啊，快点。嗯阿绿了没？阿绿了。啊，阿绿了没？啊，没有，没有，没有。啊，Rose，Rose，姑姑姑姑。我就去看了。那个。哎，你现在又背了？今天忙到发疯。妈，你这屁大了，你还往那边吹？抱起来先，再来吧。露露，你下地。哎呀，别挂！本来晚上干不露皮，我们皮，俺这外面到外面，木闹，你吃了别不闲了。没啥的挂，伢这厂内呢，伢这个米他嘞，你知道呗？怕你伢输赢呢？哎，妹妹拉拉面切没？买拉面来没？拉拉面来没？叔，给，不露脸，伢毛给大大给你，要什么？没啥的挂，大大给你，伢那伢的叔呗。都吃的，没得了，掉菜瓜。我讲你妈尿路，别那吃了。哈，啥都要来的呗，铁皮要来的呗。我现在你啊，我，那明了什么？哎，你妈尿那个不流，不会比过掉。我，这毛巾就要被哪玩意干了？姑娘，那看哪能带了？姑娘的，输吧。别啊，搞了我这边一男的，我见那个小的边的在搞嘛嘛。我给他的那些，别给他。啊，没有啊，没有，他就真的不愿意。不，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 姑奶，他若提着把这枪拿到这边去呢，咱们娘将被当兵来领你看不喽？高老我他耶，兵来领修来是吧？将把一桌烟雾搞来他。姑奶，咱们娘别发大兵了。啊？操！
ताई क्या चाय मांगो आ आ बियोनी बियोनी तेरी नोट बदे माँ चानू आते हैं जेनी ने अच्छा बाबा कूल आ रहा हाँ तेरी तेरी से लाई ला ताने ताने जी ने आओ मेरे बिया तो कूलू ฮ่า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 ฮ
ดาเวดาเวเออยกเล่มหมดเลยย่าตาฮะเฮ้ยต่อนี่ก็ทําไม่ออกจ้ะเออเอามาบิซอพูดเลยเทียร์ดาเล่พยาบุตั้วมึงดีกองนี่บ่พยาบุอ่ะอัตตี้เล่ด้วยกูอ่ะสิกว่าเดี๋ยวเราปีนเลยไปก้องสู่ทีหยอกถ่ายฮะเทียร์ดิเล่อุทุดูเว้ยถ้าตาโหลเว้ยพยาบุตั้วมึงโหลเว้ยกว่า ทั่วกันนี่จ้ะเรามาเสียวนเนี่ยตั้วปะไล่โดยยินบะเทอ่ออ่องนี่ลูกปีนเลยเลยโหชูเอาแม้ซุโลทีโหเนียเปียงไล่ตาเอาเราเนี่ยดีอ่ะตารู้ตารู้ตารู้พาเราอ่ะเดรีเว้ยเราตาบ่เนี่ยเปียโซลูกสิตารู้กว่าอ๋ออีกูตาเลยเดรีแลพยาแลผู้ยิเนี่ยเลยว่ะเอ๊ะไอ้เนี่ยมันน่ะอุ๊ยอ่ะมันน่ะบ่น่าเอามาเลยกว่าอันแกอยู่อ่ะอู้ดูเอาแม้อยู่ล่ะกว่าอันแกเป็นซงโกจิ เนาะเป็นอะไรจะว่าชิววินนี่ถั่วเหลียวมั่นแม่อยู่กว่าเฮ้ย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 เ
ยอมเลยจ้ะพี่นะยอมเลยจ้ะอยู่มันเนี่ยเดี๋ยวยอมด่าเลยค่ะๆถ้ากูด่าเลยอ๋อจ้ะจ้ะกูอ๋อตาหลูจ้อเว้ยหลูจ้อเลยแม่เอ้ยตะมี้เนี่ยก็ป่าเลยหัวหน้ามาอ้อยตาเป็นจังเก๋เลยอ๋อยอมให้สวยนานนี่จ้ะไปมาครับดิโหเจ้าตะเงินจีนี่แหละเชิงน่ะสิเลยคุณพี่ ก็ดีกองบลูเพชรตัวแล้วค่ะกูได้เช็คหาชื่อตัวแล้วค่ะตั้วพี่เนาะนี่มันจะได้สาเดียวนะนี่ดิโลอ๋อพอนี่มันเนี่ยเอาจ้ามาสะแล้งนี่ชุบมีล่ะดิเบ้ปี้ลูกปี้อ่ะมันไม่ติด เอาหน้าเซ็มเลยสุดที่ช่องนั่นล่ะก็มามาจะเอาไปมีเว้ยเฮ้ยแม่ได้ด่ายาบุตรตัวกูชามาแล้วแม่แม่เล็กน่ะแล้วแม่แม่ลุกขึ้นไปดิไอ้รอกูจับมาท้องแสนนั่นคว้าจัดตาลุกไล่ดอ
Rose town na taw me so ti lai lai chei ma ku ku long wan ni ko. Rose ko ma kwai nai. Ero Rose town na pi so ti lai lai chei ma ku ku chaw sa ma ya ya du lu ga tai da. Rose town na da lo pia. Ti ya bo Rose. Rose na long na le ku ku long na. Rose town na taw me lo chian si lai lai chei ma ku ku long na ku ku a che pi tan na ni khaw. ก็เลยทันเอาเข้าเลยซะมาล่ะมึงก็แล้วกูไม่พอแล้วรู้สึกดิกูนี่ยังมาดูสิจ๊ะรู้สึกกูเลยช้าน่ะกูก็ได้ดูสิเนี่ยอ่ะกูเนี่ยตะกั้นไม่พอเชียวอ้าวกูก็เลยตะมา ได้ดิมาเดี๋ยวเสร็จแล้วเดี๋ยวบอกใจอีเดี๋ยวบอกใจอีเอลูกโอเคแล้วๆๆไม่เสียแล้วพี่เนี่ยเอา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 เอ
ကြည့်ကြလိုက်တာကောင်းလားဟင်မင်းကောင်းသလားလို့မေးလိုက်ကြည့်လိုက်တာနဲ့လေရိုက်ချက်အံ့ဩသွားစေရမယ်ဟိုအကိုလေးကိုလည်းပြောလိုက်နေနဲ့လားရွှေနဲ့မြပဲလို့နော်ပြောပြောမောခဏလေးကြည့်ပြရစေခေါ်ကြည့်နိုင်ဒီကိလိုက်တယ်တော့တကယ်ကိုတက်ပုံဆရာကြီးပြောသွားတာနေနဲ့လားရွှေနဲ့မြဆိုတော့ဟုတ်ပဲငုံကလေလေတက်ပုံရမှာကိုတော့ချောနေတယ်တက်ပုံစားနေတော့မမ်ချက်ဟာดาวจิดาวจิน่าซะเลยว่าซะมาเลยดิกิซะมาโลชิมาเลยเปียวงเงกอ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 งชิกูจะไม่เล่าเลยนะยาซะเบ้ซอดูถ้าซะเบ้เนี่ยมาเน้นสิดิเน้นสิโอ้ညီလေးအိမ်မှာ rose rose နဲ့ခဏခဏပြောနေရတာ။ညီညီမလေးကိုလက်စတော့တကယ်လို့ကမှန်ရှိနေကြတာ။ရှိတယ်မယ်။ကိုကျော်ကျော်ကိုကွာ။ကိုကျော်တော့ကိုမှာ။ဘယ်လိုမှရှိမှာပေါ့။ကမ။ဘယ်လိုလဲ။ကြည့်ရအောင်လေ။မိနေတာပြတ်ပါ叫妮妮哦叫妮妮是啦喽哦叫妮妮是哦叫哥哥呗是的哥呀好困难的赶紧把车打开我也抓到了哦不连你抓开了连你了你不抓到了你哪是不是为了叫门路里吧我都不也没抓到连你没看见你不抓到了啊不听妈妈是啦他就来叫听妈妈是啦叫哥哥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 哥他哥哥老公也罗西了，罗欧也快到到了。啥子的？哦，哎呀，这个没有过来，罗哥哥这个太不能把看看那边的。啊，这句话不错啊。哎，这哥哥没没完的听的呀。哈哈哈。妈妈咪都学了，那不是做这么久啊？哦，也对。不然是俺们村里了，哥哥嘛，把你过去怎么表明？咱呢，妈
ตัวนี้เลยเอาตัวไปเนี่ยอ่ะだแม้นอนรู้สิก็เสร็จหมดแล้วกูอารู้เสร็จดีกว่าโอเคเอาเฮ้ยไม่รู้เนี่ยเลยมะมะสวยยောက်เลยกูก็ตั้วชาไปพอไปอ๋อเฮ้ยโหเบยอกนี่มันไม่ได้หรอกไม่แน่กันแกงจิมาโหลูซูควายตั้วชาออกล่ะเนาะนี้บ้าเซมองนี่ด้วยนี้ไปซิတော့มะแน่เลยคุณน่ะด้วยแกบีอ๋อเจ้าอะไรมองนี่นี่บ้าตรุเป็นมันนี่บาเลยอ๋อไม่เป็นมะอูมะดีกว่านี่บาลุมันไม่ผิดกูมันนี่กูเนี่ยก็เลยชั่วสุดเป็นเนาะคุณ
ลูกข้างหน้ามาจ้ะโอ้โหปกโกไล่มาไล่ญีเนี่ยมาไล่ไปเจอแล้วโอเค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 โอ
ကိုနိုင်ဟိုအပြင်မှာတွေ့ဖို့မလွယ်ဘူးထင်တယ်အဲထားနဲ့တွေ့ချင်းမူဒီချောင်းသာဒီကိုလိုက်လာခဲ့တာလေတိပါတယ်ကိုနိုင်ရေဟိုထားမောင်လေးလေဟိုမိုက်တင်းနဲ့မိုက်ကလေးပါလာတယ်ဟမ်ဒီချင်းဆုံးမြောက်ကပါလာတယ်ထားပြောလို့သမီးညောင်းနဲ့ကလာဆိုထားမောင်လေးကအရှုပေါင်းလေးတပါးကိုနိုင်ရေစိတ်သွားထားကောင်းပါတယ်နော်စိတ်ကောင်းရှိတယ်ဟုတ်လားထားနဲ့ဦးဒီလိုနှစ်ပေါင်းများတော့ဝေးသွားအောင်လုပ်
တန်းနေလေပြန်မတွေ့ဖို့ထားကြစမ်းမယ်နော်ဟာထားသမီးနေရလက်တန်းပြန်မတွေ့မှာထားအေးမဟာကောင်နေတဆိတ်တော့ဗျာဟာတဆိတ်မကဘူးမင်းအဲ့တနေအနေပြီးတော့တတော်ငါတအားတော့ခေါ်ရဲတယ်နော်ဟာဆိုလဲတဆိုးရီဗျာကျင်းလိုက်ရတယ်ဒီဘက်ကိုမောင်းချစ်တဲ့အချစ်တွေကိုဟောရီပင်လေဒီရဲ့ကိုဖြူးချလိုက်မယ်ဆိုငံနေရဲ့စားငံရဲ့ဒီအပေါ်တော့အချစ်တွေနဲ့ချုံနေပါလိမ့်ဟောလေနန်းစကားတက်တာဟောမငုံနေစပေးနေဖတ်ကြည့်လို့ရှိရင်အမီမူကြီးကိုချောင်းမှကမ်းပြေလို့လာ။ဒါမှမဟုတ်မပြပြသားအောင်လေ။ဟုတ်ကဲ့။မောင်ကြီးဘယ်နှံကြောက်လို့ရှိရင်ညနေ3နာရီလောက်ခရမ်းနာရီလောက်ပြပါလား။ခရမ်းတူတူပြီးတော့အမီကြီးကကောင်းပါပြီဗျာ။ညနေ3နာရီစောင့်နေတာ။ဘရိုဒီအုံးကြီးတဲ့အုံးကြီးတွေကလာထည့်တယ်လေ။ကိုရင်လေအချစ်တွေကိုဘသူထဲ့သွားသလဲဆိုတာအဲ့ဒါ rule ဆိုရဲဒီလိုတော့ဟောလားဟိုရေဒါတကယ်ပြောတာဟုတ်ဘူးအချစ်တွေကကုလေတော့တော့ဘောအော်နေဦးဒါပဲတခုရှိရဲညနေ3နာရီထိပဲကုလို့ရမှာ3နာရီထိုးရတယ်ကိုကိုအရေးကြီးပုံကိုကြောင်းနဲ့ချိန်ထားတယ်ပြပါရဲ့ကိုကိုကုပဲဗျာI'm
ทำเลยน้องจะมาช่วยมั้งวะมันแน่ดีเลยสิเบ้ฮะโอ้เดี๋ยวมองเว้ยพี่อาตัวบัวช่วยเลี้ยงมีอะไรอู้ไอ้เจ้าหูยีเนี่ยเป็นเส้นยาวเลยฮะยีกูไหมไอ้กูนั่นเลยโอ้มองเว้ยพี่เหลือมองเนี่ยโหเส้นยาวนี่ช่างมาอยากเปลี่ยนข้ามายิ้มกูอ่ะเดียวนะยีกูมองอู้ซ้ายดีอ่ะเส้นมันดีแล้วเว้ยมองอะไรมาลีเอาจานไปทำโลบ่าวเอ็งยี่ช่วยไหลบ่าวเราต้องมาละ เนี่ยเราเนี่ยเนาะงี้เนี่ยนะก่อนข้าได้ไหมเนี่ยแกจะกูไม่ต้องเนี่ยยีนะข้ากูแบบรู้ข้าข้าฮะเนี่ยโอ้ยพี่ดูสิโอ้ยอันนี้เราไม่โอ้ยจะได้ใจเย็นโอ้ยชอบเพื่อนเลยมองเนี่ยอาจจะไปได้ยีกูหลับเจ้าแล้วลูกพี่มาจะไปเจาะมาจะไปเจาะ จะไปซื้ออยู่แล้วกันเลยมันต้องไหลเนาะเจ้าวะดีขึ้นมาเจ้าก็เลยเฮ้ยโอ้มากันนี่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 โอ้ยพี่ตอบแบบหมดกันนี่กันนี่โอ้มาอุ้ยตอบท่านยากเลยมาไปดีนะละไปไหนเนี่ยตอนนี้ เราอินเตอร์ท่านเนี่ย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 
你那么多钱没有？那咋的了？上高速了，不？他就是阿里的航班公司啊。上高速？阿里的航班公司？啊，他们家的。上高速了？嗯。你妈的，你不是要你啊？我妈的，你搞了啥？亏了？ 你要不要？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 你要不
ီးရင်ကငငယ်ရဲ့ဒီညီမောင်ပြင်းကိုစိတ်နိုင်နေပြီ။ဒီတော့မယ်နော်။မင်းစိတ်တော့မအားပြောင်းပါလေ။မသိရနော်။ဟိုလိုက်တယ်နော်။ရရရ哎呀，俺们你那边咋了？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 这个带的是叫妈妈把家母去掉了。妈妈，我回去了。回去了，掉你的。狗娃一般都爱太小，再把它当母去后，狗小不来的。跟来。谁到一点不是在这个路也就没人把路了。你是猜的应该是有不一样我不都猜的不一样。没带不漂亮谁到不管。ဟုတ်တယ်ဟာမမလေးအမောင်ကြီးကိုတော်တော်များတွေ့ဘူးပါဒါမဲ့တိုးလောက်တူတာတော့ရှားတယ်တိုးလည်းကတော်တော်ကိုတူတာနော်တယောက်ထဲလားလို့တော့ထင်ရတယ်ဥပေဘလို့လောက်ပြီးများမွေးထားလည်းမသိဘူးဟင်မမကြီးကလည်းနော်ဘာလဲမမလေးကလည်းသူ့မိဘတွေကလည်းအလောက်တူအောင်ဘလို့လောက်မွေးထားလည်းမသိဘူးလို့စဉ်းစားနေလားမမလေးလေဟိုဘလို့ခွဲရမန်းကိုမသိရအဲညီညီကလေသူ့ကိုညီညီလို့ပြောမှာပဲမမလေးညီညီမန်းသိရောလားဟုတ်တယ်ဟုတ်တယ်မမလည်းလေကိုကိုကသူ့ကိုကိုကိုလို့ပြောမှမောင်မန်းသိရတိလားမမဟိုမာလို့လေသူ့မိကိုများနဲ့မထပ်ပြီးသွားလို့ရှင်ဘယ်လိုခွင့်မလဲအေးဟုတ်တယ်နော်အဲ့ဒါအရေးကြီးအော်တိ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 အပြင်မှာခွင့်မရအောင်သူပဲအတွင်းမှာဟိုမမတူတဲ့ဟာလေးရှိမှာပေါ့မမရဲ့ဘာမတူတာလဲဟိုကလေမဲ့လို့မမသားလို့ဒီမောင်လို့အော်အေးဟုတ်တယ်ညီမလေးပြောတာဖြစ်နိုင်တယ်။အဲ့ဒါကြည့်ပြီးခွဲရအောင်။အဲ့ဒါတခုရှိသေးရဲ့မမရဲ့။မမလေးတို့မြောက်ကိုသူတို့မြောက်ကပုံမရဲလို့ရှိရင်ဘယ်လိုလုပ်မလဲ။ဟုတ်တယ်ဟုတ်ကြနော်။ဒါပေမဲ့ညီမလေးကလည်းအဲ့ဒါညီမလေးပြောချက်ချင်းခွဲမှာပေါ့။ဒါရဲ့။ဟာ။မေးလှလပါလို့မေးပေးတော့လို့လေ။အော်။ကန်းချီပဲလမ်းလျှောက်ထွက်မလို့တမီးရဲ့။တမီးတို့လည်းလိုက်မယ်။အေးလိုက်မယ်လိုက်မယ်။ဟာမလိုက်နဲ့တမီးမလိုက်နဲ့။ဟုတ်မမရလေတရားထဲ AC လမ်းလျှောက်ထွက်ခြင်းလို့မိမညီမမစကားပြောနေကြပေါ့မင်းသွားရမယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဒီတော့ဘာတက်ပါ့ဒီဟုတ်ကဲ့ဒါမဲ့သူကငငယ်ကလေးကဝက်တက်ကပေါက်ပြီးသားလေဟိုအန်ကယ်ဦးမင်းနိုင်တယ်ဟုတ်အန်ကယ်ဦးမင်းနိုင်ဆိုလို့အန်ကယ်ဦးမင်းနိုင်ကတော့တောက်ရှိမှာမမင်းကလည်းဇက်လန်းဆိုတော့တို့ကြောင့်သူ့သားနဲ့ညီမလေးဦးမင်းတို့တောင်းနေပေးစားလုံလုံးဟာလေးကစောပြီးမယ်နော်ညီမလေးကညီမလေးကိုကိုရှိโอ้นี่มองเลยมะมามาละมองชิดีดาเลยโอ้ดาแม่ตุ๊ดาละตุ๊เผ่โลเว้ยนี่มาบ่าอฉิกันคักๆๆนี่มาบ่อเอ้ฉะไหนအားရရှာနေတာလဲကွာထားမောင်နှစ်ယောက်ရောက်မလာနိုင်ပါဘူးစိတ်မပူစမ်းပါဘူးကွာထားစိတ်ပူနေတာထားသမီးနှစ်ယောက်ကွာအဲ့ထွက်လဲစိတ်မပူနေဗျာကိုသားတာဝန်ယူလိမ့်မယ်အဲ့ကိုနိုင်ရဲ့တူဦးလေးတော့တာဟောပဲစိတ်မချရတာကိုနိုင်တာကလေထားသမီးအကြီးမှစပင်နဲ့ရောအငယ်မှနှင်းစင်ရောတပုံတွဲရိုက်ထားတာသူတို့ကလေမသိမသားမင်းကြီးတော့အမွားတဲ့ကိုနိုင်ပြောတော့တူဦးလေးတော့တာဆိုကိုမွေးတော့တော့တယောက်သေးပဲနောက်မှနှစ်ယောက်ဖြစ်သွားရင်ကိုလည်းမသိဘူးကွာ
คุณนายเนาะคุณนายเนี่ยน่าจะมาลูกบ่โอ้คุณนายตาลีดีใจน่ามองเราเนี่ยนี่ตมิโรยอุลีไม่ดีเนี่ยไม่เสียดีใจจริงเนาะเกิดก่อนท้ายเอ๊ะอะไรเปลี่ยวมันนี่สมานเอ๊ะกูรู้เนี่ยกูรู้ส่งบัวรวยเราหมดกูพี่รอท้ายมองเป็นรู้นักกองยังไงชีวิตเลยพี่ชุดนี้ห้ามเอาหนึ่งพันเลยเกิดก่อนท้ายเอ๊ะอะไรข้าเลยสมานกูเห็นมันลงมาเรียสขาเลยดิถ้าขนาดนี้น่าทำเนาะเข้ากูขึ้นมาอุ้ยสาดที่กูเห็นมันที่แต่กูเจ้าพระตัวนี้มันอะไรอ่ะไอ้หนูมันลงมาไอ้แม่วิววิวก็เจ้ามาตัวบ่าวแม่ก็ไอ้สกายยังจันเนาะแม่วัตถุเรียนสาดได้เลยเปล่าจ๊ะมาอ่าสายเสียมาชิชิเยชีมันอะไรชิสุเลยวัตถุเรียนดิสามเนี่ยน่ะ18สุราสกูโหลําดิกูตาวยังไม่มีเนาะตาวยังไม่มีตาวเลยแค่ว่าได้เอ้ยนี่มันสุดเลยอ่ะนะเกราเฮ้ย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 ไม่ได้หรอกนี่ล่ะนะแท้ๆสิเดี๋ยวเอาไปอย่าไปไกลบ้านนี่แหละพูดมาเลยผมก็ผมบอกอยู่
别让你哭。好了，弄脏了。哎，忙着弄下吧。店里就你那个就这台的，我秒关的。你要老板的钱，可哪里忙在给嘛？比如你比如嘞，我轻松一忙来比如嘞，忙完三顿三顿，多点。好了，你讲这台比如，我阿拉没保护，没三顿没三顿嘛。哦。别提了，一个嘛，你们比如这台的手机，你们三顿六顿嘛，对吗？我来，我们弄。对，我来呀，这小我没有多漂亮。好，好的，我听到，今天你会比较，你家再不说，明天出来就是晚上就是。哥哥，哪里来？不中，哪里来？可能你那不来玩，对吧？哦呀，听到今天你有没有？我哥哥来这没有呗？我爱得他比较，小宝听到变了。哦，晚上你那里边，啥子那么好？啥子？不是工作好了？你要吃一碗面，我说我面粉的都搞不掉。啊，面啊，那个，你要找锅的，叫我给你叫你几个，快点。好，你面就好，你面做好，走走。外地先生，忙得啥了不咯？啥啥啥？我女朋友在那里，没事的，就你了呗。哎，我老在路上牛啊下来，老在路上过边，比如开车过来的，凶呀。我说路呗，一般的哩。毛回来都出来，都回来毛出来。我说我们出，我们出来。一般的都上。你没在听的呀？面皮没有，不行的。要一个面皮啊，这样子的，明天拿过。好，明天拿一点面皮过。带上家东西，不要带上家，明天拿上要。看哪？发票，发票有没有？我把门都关了呗，这我拿皮鞋没关门哦。OK。哦，不接了，忙的。忙的，经理。我跟花的嘛的，到啥比木叶比烟干的多，烟袋没开袋没撇的，哎，没人家负责的。我可能是。那我再忙。你自己，他请你了。
တော့တို့ရွှေ့လိုက်လို့ပြန်ပြန်နော်ဟုတ်တယ်သူမိတ်ဆုံးစားရမယ်ဆိုမှပဲလေးကြောင်းတယ်တမျိုးတမျိုးကိုပေါ်နေတော့တာပဲစားနေစိတ်ရှိတော့ဟုတ်ပါဘောမေးရင်ဒီတော့ဘယ်နေမလဲဟုတ်ပါเออเมื่อกี้อ่ะพี่อ่ะงานอะไรไปสายของเนี่ยโตๆๆพี่จริงๆเนี่ยโหพี่เอาพี่นี่หนูเนี่ยเปลี่ยนรู้อ่ะเปลี่ยนแล้วพี่อ่ะแค่เล่นจังเลยเหรอไม่รู้ฮะไม่รู้พี่โนรุยายมียีซื้อกูล่ะยีนี่ตีรู้รู้อ่ะแล้วก็ก็ไม่รู้เปลี่ยนแกฮะตัวของเนี่ยตัวว้าไม่ได้ว้าจ้าจ้าหมาดิฉันว่าตังค์เงินเดียวดิมันไม่เป็นล่ะดูโลสกาเปียวเนี่ยกูก็ไปฉันเลยมาซ้าเลยกูซ้าพี่ดิโอ้กูอ่ะกูซ้าว่ะล่ะลูกกูตีบ่าวมาตุ๊ดตังค์เงินนี่เนี่ยเย็นๆขึ้นไปแล้วโหเงินนี่ยอมมาแล้วอะน่ะผิดชิ้นมันสิถั่วตัวล่ะฮะไอ้หนูเนี่ยโดดอยู่จ้าจนไม่ใช่ล่ะไอ้ล่ะเว้ยมัวซื้อเลยไอ้ล่ะเว้ยตัวตังค์เงินป้องนี่กูอะยังโกงอ่ะอะยังโกงสินาชื่ออ่ะพี่เลยตูเนี่ยไปบาลุโตตูไปอู้จอกไปพี่ชินเนี่ยฉันเอ้ามาใจนะมะม่ารู้ใจท่าว่าจ้ะฮะมะบามาอาไปนะมองดีสิเนาะมองดีสิตาดูซ้ำมั้ยเดี๋ยวดูซ้ำมั้ยยะดูซ้ำล่ะครับมะม่าสวยโกโก้ไม่ใช่เว้ยฉันชื่อเลยยะมะม่าซ้าโกโก้วินมีมาได้มะม่าเอ้ตูก็ไอ้ลูกเว้ยมันก็ถ้าเปลี่ยนท้องมาทําไมไม่รู้ด้วยจริงน่ะเนี่ยจอเว้ยนี่ง่าตะมีเนี่ยกูตะไบเนี่ยจ่ายท่าได้เกษาชินซ้ํามาอ๋อกูตะไบเนี่ยจ่ายท่าหมดเว้ยดิกูจ่ายท่าโอ้ญีม้าเนี่ยมันไม่ติดหรอกเพี่ยญีม้าเนี่ยมันไม่ติดนะแมงคลีเนี่ยกูย้ายแน่แค่ยีซ่าสกาไลค์ไปยกแกเลยบ่อะดิอะดิทีนี้ม้านี่จนตะไบเนี่ยยีซ่าสกาปิ้วออกหมดกูเนี่ยตะไบเนี่ยยีซ่าตาปี้อ่ะต้องเยอะดิมิ้นน้อแมงคลีมิ้นน่ะท่องดิกว่าดิมาดิเคสอ่ะงาตะมี้เนี่ยเอาติดไว้ปาปาหนีไปนอกๆซึ้งขึ้นไล่เลยแมงคลีเนี่ยน่ะท่องนี่ลงงาแต่เราที่ตีนี้ขันนี่ล่ะဒီကိစ္စအောင်မင်းဘလို့ရှေ့ဆက်မယ်လို့ဆုံးဖြတ်ထားလဲပြောစမ်းပါ။ဘာမှစိတ်မပူပါနဲ့အဒီရယ်။ကျွန်တော်နှစ်ယောက်စလုံးကိုယူပါ။ပြောလေ။ကျွန်တော်နှစ်ယောက်စလုံးကိုတံပိုးထားပါလေ။နှစ်ယောက်စလုံးနဲ့တွဲနေရဆိုတာလေလေ။ဒီရယ်ဇကပုံလုံးရှိသေးရမလား။မောင်တကြိတ်ပင်ရှိလင်ကစား။လင်သားတယောက်မရှိလို့ရှိလို့ရှိရင်တဲ့။မတင့်တယ်ဘူးတဲ့။အချီးနီးဖြစ်တယ်တဲ့။အဲ့လဲလို့လေ။အဲ့တော့ဇပယ်နဲ့နင်းစီလို့လဲအဲ့လိုမျိုးအချီးနီးမဖြစ်ရလေအောင်။ဒါမင်းပူရမယ်လို့မဟုတ်ပါဘူးနော်။ကျွန်တော်တကယ်ပူလို့ပြောတာ။ပြောဒီတောင်မောတထောင်တိတ်ဆမ်းမှာတိတ်ဆမ်းမှာမင်းတို့ကလည်းငါ့သမီးမြောက်ကနွားဖြစ်နေပြီမင်းကညနာထောက်နေလို့ပေါ့နော်ဒီမှာရှင်းရှင်းမပြောနော်မင်းတယောက်ယောက်ကိုတိတိကျကျအမြန်ဆုံးရွေးချယ်ရမယ်ကိုရီးယားဇာလန်တွေလို့ပိုင်တင်းနှစ်သုံးလုံးနေလို့မရတော့ဘူးနော်အဲ့တော့ဇက်သိမ်းမိုင်းကိုကိုယ့်ကကိုယ်ဇက်ညွန့်တာရေးထားလိုက်ပြီတော့ဟုတ်ပြီလားကျွန်တော်ဇက်သိမ်းမိုင်းကျွန်တော်ပါကျွန်တော်ဇက်ညွန့်ရေးရမယ်ထုံးစံတိုင်းလေမင်းသမီးနှစ်ယောက်ဖြစ်နေရင်တယောက်ယောက်ကိုပွေးတည်လိုက်မကောင်းဘူး။ကောင်းလာရနော်။အဲ့ဒါမှသမီးတွေ၊မသမီးတွေ။ဒီညနာရှိနေလို့ပေါ့နော်။ဒါ။ဟမ်။အဲ့ဒါခဏထားဆောင်အောင်။အခုမင်းငရဲ့နှကောင်ဖမ်းတာရေးမကြည့်ဘူးနော်။ဒယ်ရီငပူရင်းလွတ်သွားမယ်နော်။ဒယ်ရီအဲ့ဒီထားကြီးကဒိတ်ရောက်နေဒီကြေရအယောင်တိုင်းပစ္စည်းဒဲလို့ကိုပိုင်ကိုပိုင်တိုက်ကိုပိုင်ချံကိုပိုင်ကကိုပိုင်ကုန်ပြီလက်လူတယောက်ကျွေခြင်းနဲ့မီနီစကတ်အများကြီးဟောအဲ့လိုလားအဲ့ဆိုရင်ဒဲထားဘူးခောက်လိုက်တော့ဟုတ်လားကောင်းတယ်ဗျာအမှန်ကန်ဆုံးနဲ့အသင့်တော်ဆုံးဆုံးဖြတ်ချက်ဒါပြောသလိုဆိုရင်ဒဲဒီကထားကိုခောက်လိုက်ပြီဆိုတော့ထားမှာသမီးနှစ်ယောက်ရှိတယ်ตาเตี่ยวกูอยู่จันเนี่ยเตี่ยวกูรอเดี๋ยวจันเนี่ยเผ็ดอ่ะเดี๋ยวๆๆเดี๋ยวนี้เส้นตาเผ็ดดิไอ้เนี่ยมันสวยมากเผ็ดเลยเด
เดี๋ยวนี้เกษตรเนี่ยว่าฉันเอาไปนู่นบ่รู้ป่ะล่ะอะกูตาไปเปล่าเลยกูอ่ะถ้าอย่างนั้นปิสิปิเนี่ยเว้ยอินสไปร์ขึ้นนี่ซุเดี๋ยวนี้ตัวอลันนี่ตัวนี้นี่ชื่อเลยซุถูกป่ะถ้าแต่กูชื่อเลยถ้าจริงเหรอเนี่ยไอ้ดิช้าก็ต้องเอาตีนนี่แหละจริงๆครับพอว่าตัวว่าว่าเนี่ยกูจะโดนใจนะกูจะซีเนี่ยกูก็ได้ครับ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 เดี๋ยวๆๆฮะงาตรุเนี่ยมันไม่ติดอยู่ฉันก็ยืนอยู่อะกูงาเสร็จแล้วบลูเสร็จแล้วยังไม่ติดอ๋อฮะงาตรุเนี่ยเราอยู่ได้อ๋อแม่ๆๆไม่ซินซาเลยเปียวเนาะเมบักก็ด่าเลยอ๋อแม่แต่เมดีกิสานี่เนี่ยแม่เอ้าขาวชุบขันน่ะรู้บ่กว่าเนี้ยสิเนี่ยสมัยเนี่ยบลูตาเลยซินซาตาแล้วหนีบีบ้าเปี่ยวเลยบ่กว่าแล้วเลยพ่อนี่สิแหละอุ้ยนี่อ่ะเนี่ยว่าดีแล้วต่ายบัดเนี่ยแม่บ่าป้านใหญ่เนี่ยอุ้ยหมูเลิกขึ้นอ่ะเอ๊ะแม่เนี่ยน่ะกองไว้มีเหมี่ยวติไก่ลูกไปเพียงชี้หาเดียวบ่กว่าเนี่ยดาดาเลยดูญาณมาขึ้นน่ะเอ๊ะบ่าลงอ่ะมันไม่ดีหรอกเมรุเสียจริงๆด่าเนี่ยบ่กว่าง้าหรอเหมี่ยวสู้สิเมียนเหมี่ยวขึ้นน่ะตะหยอกก็นอนซูเป้กินเนี่ยนะตะหยอกก็นอนซูตะหยอกอีกว่าดิงาเยอะอาจารย์ๆทุกเว้ยเนาะ
โอ้งาโอ้สะเพ้โอ้อยู่ได้ครับว่าโอ้ขันแยกจ้ะโอ้นี่นี่สิก็อยู่ได้นี่สิอย่างนี้ขอแม่มาเปียวบ้ามาควยได้ชะบดุมามีเลยเนี่ยโอ้เจนๆตะคู่ยาไปกว่าขันแยกมีเนี่ยงาเนี่ยสะเพ้ดูก็มาพี่จอกูกูเนี่ยมาก่อนต้องเปล่าเลยกูไทยมีเนี่ยตีทางเนี่ยนี่สิสิตัวพี่จอญีๆเนี่ยมาก่อนต้องเปล่าเลยอ๋อเฮ้ยเอ้ากูมาตีโหว่ะไม่ตีหรอกกว่าไอ้ห่ามามึงบดุอ่ะน้าเลยตีขันขึ้นหลบไปเลยสอเมตีอ่ะแหละอ่ะอะจ่ายกูเมบดุเนี่ยมียุ้ยเฉยลงยาวะเมตะตะลงต้มไม่จ่ายไอ้อุ่นน่ะดีจะเข้าอะลงจ่ายดีดิเฉยแท้ๆดิเมกูงาชิจูအဲ့တော့နောက်ပြန်မင်းတို့အတီးတီးလုပ်ငန်းစတာအမကဘုံလုံးနဲ့စဉ်းစားတယ်မိဆိုတယ်မျိုးမလောင်နေတားဆိုအမဆိုကျွန်တော်ကအမရင်ကြောက်ပေါ်တော့ငါပြောပြနော်ဟုတ်ကဲ့တုံ့ပြန်ပြီသူ့ကိုသူ့ကိုညှောက်ခဲ့တက်တာဒီအမရုံးကြီးကိုသူ့ကဒီကတော့မိကြီးကိုချိုးရဲ့ပြေးတယ်ကောင်းတယ်ကောင်းတယ်လိုက်ဝေရမရင်ဒါတင်ပေးကောင်းသူ့ရင်ပိုင်းမှာအစ်စ်ဆိုတာမရှိဘူးလေအဲ့အစ်စ်ဆိုတဲ့ဟာလေစက္ကန့်ဘောရတာမမတပဲနဲ့စရည်ကိုဒီကောင်တောင်းလို့ဒီကောင်ကလိုက်ပြီးရောဟုတ်ကဲ့ပါတော်တော်ပါလေပါအော်ကိုမင်းတို့ပါတယ်ဟုတ်ဟုတ်ပါဟိုလိုက်ပြီးတော့ဒါအဲ့ဒါအဲ့ဘောတော့ကြည့်ကြည့်မမတို့တို့ရှာပြန်အဲ့လိုဆိုလို့ဒီရင်ကြောင့်ကြော်ရွတ်ဘောပါသွားတယ်ဒီလိုလေခုကြက်ပြားတဲ့ကျေးဇူးကြပါတယ်ဟုတ်ပါပါဟုတ်ကြည့်ကြရအောင်ကြော်ကုတ်ကုတ်ကြည့်ကြပြီ။ကျွန်တော်ကလူနဲ့တငယ်ချင်းဆိုပေမဲ့ကိုညီမလေးကိုသဘောထားပြီးဆိုတာ။ညာနေ့ကြီးကိုလည်းကိုညီမကြီးကိုသဘောထားပြီး။ဒီကောင်ကအချစ်ကိုနန်းသားတော်ကိုယူခြင်းနေ။ဘင်းကလေးနဲ့ပတ်သက်လာ။ဘလာအောင်ပါဆိုခြင်းသေးတယ်ဗျာ။ဟုတ်ဟုတ်ကဲ့ဒီကောင်ကလေသူပြစ်ထားတယ်လို့ဆဲခွဲရတဲ့မင်းကလေး။ကိုညီမပြက်ပါဆိုလား။လက်ညိုးလေကွာ။အဲ့လက်ညိုးတောင်များပါသေးတယ်။နောက်ပြီးနောက်ပြီးသူ့လက်သုံးစကားကမပြေရဘူးအပြုတ်ကြတယ်ဟောရှာကြည့်လိုက်တော့အလုံးအလုံးတော့ဘာပြောနေအောင်ကြောင်းနင်းနင်းကြောင်းနင်းတွေ့ကြတယ်ဟဲ့ကြောင်းနင်းနင်းဆိုတာမင်းလားဟုတ်ပါပြီ။အမေကနေ့စီရဲ့ချစ်သူပေါ့။နေ့ကချစ်ကိုနန်းညာထောက်ပြီးယူတတ်တယ်လို့။အာ။ဒီခါလေးတော့လေကျွန်တော်ကောင်းမလာပြီးယူပြလိုက်တာ။ဩ။နေ့ကမင်းကလေးတွေကိုဖလာမပါကန်ဆမ်းမဲ့လေပေါ့ကြည့်ရအောင်။ဩ။ဟာကန်ဆမ်းမဲ့ကလွဲပေါက်နေတာဗောဥလိရလေ။ဖလာဘူးကြိုက်လို့ဥလိရောကြိုက်။ဟာ။ဟဲ့။ငါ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 ဖလာမကြိုက်ဘူး။ဟဲ့။ဘာလို့။ဟောဟောကန်ဆမ်းမဲ့တူ။วีเอเต้ขวากระเดะกอมมาลีดิปิงกูลีมาละผิดโผช้องเลยจ้ะเนี่ยเลี้ยวหลบว่ะเปียเบ้จ้าหลบมาเนี่ยมาไม่ครับเนี่ยอ่ะอูลีอยู่ตรงนี้มีเยบัตเตอร์ถอดจักละครับนั่นโนนั่นโน yes นั่นโนโนเมียเปียวันโนเมียကျော်ကိုကိုဆိုတာဟဲ့ကမလိုက်နဲ့အားတိတယ်ကျော်ကိုကမင်းမို့လားတိရတာဘာလို့မေးမင်းရှင်လူမိတာပေါ့တိချောင်မေးတော့ဟုတ်တယ်ဟုတ်လားဒါဆိုရင်မေးရလားဒီရက်ချစ်ဟုတ်တယ်ဗျာမှန်တယ်ဗျာကျွန်တော်ချစ်ချစ်ကြီးဟိမလိုက်နဲ့ဟောအမှန်တိုင်းပြောနေပါဆိုပါအေးအမှန်တိုင်းပြောချစ်စူဟောမလည်းလုံးစူဟုတ်ဗျာအချစ်လေအားရဲ့ချစ်နှလုံးမဲ့ချစ်ပါခင်ဗျာမနှလုံးကြီးနှလုံးစီဘာပြောတာလဲကွာချစ်ဆိုနှလုံးမဲ့လေကျွန်တော်လည်းချစ်နှလုံးခင်ဗျာလည်းချစ်နှလုံးမဲ့ရှိတာပဲချစ်ဆိုပဲဟောလားနှလုံးမဲ့ရှိတယ်ပေါ့အေးချစ်ကတော့နှလုံးမဲ့ရှိတယ်ဒီမှာငါ့မှာဝလုံးရှိတယ်ဟင်ကဲကွာလုံးလုံးလုံးလိုက်မပြီးလားမာလေးလေးရဲ့ဖေးတဲ့ယူသားကထပ်ပြေးတဲ့မင်းကကပညာပြေးတဲ့ကားလေးဟာအားလုံးဝပြန်ပြီအားလေးရဲ့
我家来了，来，你猜，来了，我也不要，我去人来带酒啊，来了。这个别呢，说他没有问题。没有那个，我们不给中央补了了，家没得那个的，看望我。你把这个别偷了，拿吧。哪头那也一样，没头那没一样。白头那嘛也看到我，他面那那的不好包装。ตาเพชรอาเปญชินเนาะเหมือนสรุปเช่นกูนายเนี่ยทาเนี่ยเปญชินอ่ะเลยไม่ติดอ่ะเอ้ยมาทาเยกูตาเตียวๆกูรอยุยมาว่ากัวเตียวๆกูไม่ยุยหรอกเพชรมะนะกูนายเนี่ยกูตาอูเปียวไล่บ่แม่กัวอ่ะไอ้ตาตัวก็อาเยไม่จิวเสียจริงอ่ะดิอภิสมบูรณ์จริงๆโหเปลี่ยนมั้ยกูต้องลงเลยกูต้องมีเนี่ยออกก่อนเลยถ้าโดจังซื้อนี่ก็ไม่ใช่แค่นี้กูก็ไม่ได้ไอ้ตัวเปียวนี่ล่ะบ่ตะมีเนี่ยก็กูตาเนี่ยไปได้ไล่กว่าลูกเป
်ထားရဲ့မောင်မြောက်ကလည်းလေထားအောင်မျက်ချင်ပြန်စောင့်ကြည့်နေတာသူ့ကိုမလို့ရဒုက္ခပါပဲအခုလေးတွေသမီးနှစ်ယောက်နားပြန်ပြီးဒီချမ်းသောနှစ်ယောက်ကိုတော့ယူနေတာပဲကွာကိုနဲ့နော်သူများမောင်လေဟွထားမောင်လေးတွေလေထားတော့သားမျိုးလိုက်ပြီးစောင့်ရှောက်ပေးနေတာထားရဲ့မောင်လေးမိုက်ကြီးကဘောသားဖြစ်လာလို့ဝင်းရင်တုံးနဲ့တီးထက်တာလေးရဲ့မောင်လေးမိုက်ခဲရကြတော့ဘောသားအရန်ဖြစ်လာလို့ရှင်သူ့ကွာနဲ့ခဲတတ်တာဘယ်တော့ပါပဲဘောကားမှာလေကိုနိုင်ကိုလေးသားသာသဘောကောင်းနေကိုကတော့လေဘူးနည်းပေါ်ပြီးတော့အချာကြီးဝင်းအောင်လုပ်တဲ့ဒီမကောင်းခြေကိုမချိန်တာဘူးနော်ထားမောင်လေးကပေါ်တော်တော်ဖြစ်နေလို့ကြည့်နေတာခုချိန်မှာတွဲလို့ရတော့လေအဲ့မိုက်ကြီးဆိုတဲ့ကောင်ပေါင်းချောင်းဖြဲအရေကိုစောက်ပြီးတော့စားတေးလောက်စားပြစ်ပါနော်မိုက်ခဲဆိုတဲ့ကောင်ကတော့ဟမ်တို့တော့စပါပါတို့ခွေးတော်ချွေးပလိုက်ပါခုတွေ့ရတွေ့ကြည့်ဟဲ့ခွေးခွေးနေခွေးချက်ရတာမလွယ်ပါလားဟမ်ဒီမနှစ်ယောက်လို့တပြိုင်တည်းအမောညီကိုရောက်ဆောင်မိရဲ့ကျွန်တော်ဘဝအခုဒုက္ခလတ်လာကြီးတွေ့နေပါပြီပေလေကြီးကြီးစားစားကြီးမိတူဆွဲတယောက်တစ်စောင်းစီရှောက်ဝေမိတဲ့ကျုပ်အချစ်ကိုနန်ကြားထောက်ရွေးချယ်ခဲ့မိတဲ့ကျုပ်အခုတော့နောင်နာကောင်းကောင်းရနေပါပြီဗျာခုချိန်မှလေကျွန်တော်ရေပတ်ထဲကနှလုံးသားကြီးကပြုတ်ထွက်ဒီမှာကိုကြောက်ကိုကြောက်ဟင်အော်အမနေပြီကျွန်တော်ကြော်ညီမစဲရှင့်မျက်ခွက်ကတော့ပြောင်းလာပဲနော်ကြော်ကိုကိုလည်းရှင့်မဲကြော်ညီညီလည်းရှင့်မဲနော်ကျွန်မအကုန်လုံးကြားပြီသိပါပြီအဲ့ဒါဆိုရင် Rose Rose လေးလားဟုတ်ကဲ့ Rose လေးရလीရှင့်ကိုရိုက်ပတ်ဖို့ဆိုဘဝရင်းတော့သွားရှာနေတယ်ဘဝရင်းတော့ဟုတ်ကဲ့ပါလာအလားဘွားဘောထိုးတဲ့ဖဲကိုလေခမနေချေဟိုလောက်တောက်လိုက်မယ်
快点！别他妈的，他后天晚上我没进来。啥看？我没进。好，今天我他妈几乎都不来了，家里。你就打吧，看你妈逼不逼的。真他妈牛！好他妈牛！